မိထီလာမြို့မှာလေပြင်းတိုက်ခတ်မှုကြောင့်ရွှေမြင့်တင်ဖရာရဲ့ထီတော်ကျိုးပြက်ခဲ့ပြီးလူနေရပ်ကွက်တွေမှာရှိတဲ့နေတချို့အမိုးလန်နာတွေဖြစ်ပေါ်ခဲ့ကြောင်းမိထီလာမြို့ကတွေကပြောပါရယ်မိနှစ်ရက်ညနေ၄နာရီခန့်ကလေပြင်းတွေတိုက်ခတ်ခဲ့ပြီးတနအိနိဘခန့်ကြာမြင့်ခဲ့ကြောင်းလေပြင်းကြောင့်အလောင်းစီသူမင်းကြီးတည်ထားခဲ့တဲ့မိထီလာမြို့ရဲ့အထင်ကရဇေဒီတဆူဖြစ်တဲ့ရွှေမြင့်တင်ဖရာထီတော်ကျိုးပြက်ခဲ့တယ်လို့မြို့ကတွေကပြောပါရယ်လေကတော်တော်ပြင်းပါတယ်ဖျားကြီးရဲ့ထီတော်ကိုပြီးပြက်သွားတယ်လို့မိထီလာမျိုးကတဲကပြောပါရယ်ဒါပြင်မိထီလာမျိုးပေါ်မှာရှိတဲ့လူနေရက်ွက်တွေမှာလည်းနေအိမ်တွေအမိုးလန်တာလမ်းတွေပေါ်မှာရှိတဲ့ဆိုင်းပုတ်တွေပျက်စီးတာတွေဖြစ်ပေါ်ခဲ့တယ်လို့မျိုးကံတွေကပြောပါရယ်ရက်ွက်တွေမှာနေအိမ်တွေအမိုးလန်ကုန်တယ်ဆိုင်းပုတ်တွေပျက်စီးကုန်တယ်လို့မိထီလာမျိုးကတဲကပြောပါရယ်မိထီလာမျိုးပေါ်မှာလူနေရက်ွက်14ခုရှိပြီးအင်ဂျင်ပေါင်း 3,000 ကျော်ရှိကလေပြင်းတိုက်ခတ်မှုကြောင့်လူနေရက်ွက်တွေအတွင်းမှာရှိတဲ့သစ်ပင်အများစုကျိုးပြက်ခဲ့တယ်လို့သိရပါဗျ။ဒါ့အပြင်ရန်ကုန်မန္တလေးလမ်းဟောင်းလမ်းမကြီးတလျှောက်မှာရှိတဲ့သစ်ပင်ကြီးတွေရဲ့ဂိုင်းတွေကျိုးကျတာကြောင့်မြို့ကန်တွေကတောင်ဝင်ရှိသူတွေနဲ့ရှင်းလင်းမှုတွေလှုပ်ဆောင်နေရပြီးလေပြင်းကြောင့်လူထိခိုက်မှုလက်တလုံးမရှိသေးကြောင်းသိရပါဗျ။မိုးကြိုကာလမှာလေထုမငြိမ်သက်မှုတွေနေပူချိန်မြင့်တက်မှုတွေကြောင့်လေပြင်းတိုက်ခတ်တာတွေထစ်ချုံတာမိုးကြိုပြစ်တာလျှက်စီးလက်တာနဲ့မိုးသီးကျွေတာတွေဖြစ်ပေါ်နိုင်ကြောင်းမိုးလေဝသနဲ့ဇလဗေဒညွှန်ကြားမှုဦးစီးဌာနကထုတ်ပြန်ထားပါတယ်။